ဟုတ်ပါဘူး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 
ဒီကိစ္စကတော့ဘာလို့တောင်းလဲဆိုတော့ဟမ်အဲဘာမှတော့ဘယ်ထောင်ရမလို့ဆိုတော့အေးဝဘယ်ကြောင်ရောက်ပြီဟာမင်္ဂလာပါ အဲဦးကတော့တချို့တော်တော်များများပြောပြီလေဟိုတမီးနဲ့ပတ်သက်လို့လေဒါတကယ်ပြောတကယ်မှာဟိုတခြားမျက်စိနဲ့ကြည့်ရမှာဟိုဒါသူ့ရဲ့အလှပတရားတွေကိုတကယ်ခံစားတာလေအဲ့တော့ကတကယ်လဲဦးကအမှန်တမ်းပြောရင်အပေါ်မှာပြောတယ်လို့ပဲရွှေရင်စီဆိုတာနာမည်ပဲကြားဘူးလားလေအပြစ်မှာမတွေ့ဘူးတပြီးတော့လက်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 တော့ဖြစ်တာပေါ့နော် ဟိုစလိုင်းရလဲလက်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 ဖြစ်ရတာလေဒါဒီကူးဆောင်လဲဆိုတော့နော်ကူးဆောင်မရိုက်ထားဆိုရင်ကူးဆောင်လေးဝေးရတယ်ပေါ့အဲ့လိုမျိုးလေအဲ့နောက်ပြီးတော့တခုကသူတမီးကိုပါလို့ဆိုတော့တမီးကလုံးဝတော့ပတ်ဝန်းကျင်လုံးဝဂရုမစိုက်တာနော်ဒီလိုခွတ်ထားလို့သူကမျိုးပြန်ပြန်ပြီးတော့ကြည့်နေရမျိုးလည်းမဟုတ်ဘူးရှင်းလို့ကြည့်ချင်တော့ကြည့်ကျမကဒါပဲဆိုတာမျိုးအဲ့ဒါမျိုးအဲ့သူ့အဲ့
အဲချိန်စည်းသမီးမပါသေးဘူးနော်ခဏလေးနေဦးနော်နောက်တစ်ခါကျမှပါမယ်ဆိုလဲနောက်တစ်ခါကျမှပါမယ်ဆိုလဲ तू อ่ะပေါ်ပါမချုံသာဘူးဆိုင်အာ2 piece ပဲဟာအဲ့မှာဆိုင်ပြောပါဦးပြောအဲ့သတိထားမိလားဦးမဲတို့ဟာပုံမဲ့ဆိုလို့ရှိလို့ရှိရင်အဲ့လိုဘောလေဟိုရိုက်လို့ရှိလို့ရှိရင်ပေါ့နော်အဲ့လိုချုံဟိုဟာနည်းနည်းအရန် revealing ဖြစ်နေမှာဆိုလို့ဟိုနေပိုင်ပုံမှာဆိုလို့နည်းချုံနာတို့ပါလို့ကြရတယ်လေဒါပေမဲ့စီကြတော့လေဟောပြီးရိုက်မှာပဲပေါ့ကွာနည်းနည်းအဝတ်စားတွေပိုင်း message ဖြစ်သွားမှာဆိုလို့ဒါပေမဲ့ထိုင်ပြီးတော့အဲ့ ready ပေါ့ပြောကွာ lotion တွေပိုင်းလည်းလိမ့်ရသေးတယ်လေအဲ့လိုအသားလေးနည်းနည်းလေး sunscreen နေပြီးတော့အသားလေးလက်နေအောင်လို့အဲ့လိုနည်းနည်း gorgeous ဖြစ်နေအောင်လိမ့်ထားရသေးဆိုအဲ့ဒါကြီးလေပါအောင်မှာဆိုလို့လည်းပါတယ်နည်းနည်းလေးပဲလက်လာလေးပဲလို့လေးပေါ့နေနေဟောဥက္ကတို့ကတော့ဇလန်းရရောဟိုအပြစ်မှာရောဥက္ကတို့ကနည်းနည်းတော့အဲ့မှာလို့တော်တော်โอ้เจนี่ได้ยาล่ะแต่ตะนีรากုံว่าเนี่ยกုံลงกုံมาเนาะไม่ได้ล่ะซี้อ่ะแหละเนาะปิดจริงเนาะเนาะช้องจี้อ่ะช้องช่องจี้ตัวช้องจี้อ่ะตัวตะนีงงไอ้ทุบๆเสร็จเนี่ยลงนี่ไอ้เฉยมาไล่ช้องเลยป่ะไล่ช้องอ่ะเออสกิลนี้ก็โชว์เลยป่ะอะล่ะอะล่ะโซลันยาเตยเวช้องอ่ะล่ะป่ะเตยหมุนช้องน่ะเลยแหละอายเตยหมุนแล้วตะเกยช้องน่ะอ๋อเปล่าเสียอายป่ะเนาะกระโดกเกษาก็เหรอล่ะกระโดกเกษายางกုံมาปูแล้วปูด่าโอ้อปูช่อไว้เนี่ยโหมาตะเกยจิ้งจอกก็เมียนอยู่มาอะลูกกูมวยนี่พุงจี้วึดขึ้นเนี่ยสรอกကိုနဲ့တားခင်တာ ਉਹ အဲကဲဝှက်မယ်ဆိုပြီးသွားဝှက်တာဟိုဗာလဲမေမျိုးကသူငယ်တို့ကားရိုက်နေကြဘူးဗာလဲအင်းရတို့ကြီးကင်တို့အဲ့နာခန်းကုန်တော်ဘုန်းကြီးကြောင့်ဟိုးတောက်ပေါ်ပါဘာသမ်းမအောင်မကြဘူးတိတ်ဆိတ်နေတာပဲအဲနည်းနည်းတော့ကိုယ့်ကိုယ်နည်းနည်းတခုတော့စိတ်တခုပေါ့နော်အပြောင်းလဲတော့ဖြစ်သွားတာပေါ့ရန်ကုန်မှာဆိုရင်လဲဦးငယ်ဝှက်ပါလဲဘုန်းကြီးကြောင့်အခုဦးငယ်ပဇင်းတက်တာ၃ခါရှိပြီပေါ့နော်ရန်ကုန်မှာ၂ခါဒါပေမဲ့ဘုန်းကြီးကြောင့်နေဘလောက်ကောင်းကောင်းဘေးနားမှာအတန်နေရှိတယ်လေဟုတ်တယ်မလားအလာအဲ့လိုမျိုးစုံကြားနေရတော့မှဘာသမ်းမှမကြဘူးတိတ်ဆိတ်နေတာရန်ကောင်းတယ်အဲအဲ့ဒါကြောင့်ဘုန်းကြီးလူတွေကတံပြန်းတာလေဘုန်းကြီးလူတွေထွက်လာလဲထွက်လာတူပိကြောင်တံပြောတာဘုန်းလေးရွှေစီပါတော့ဘယ်လိုလုပ်မလဲကိုတည်းကအတွဲလေကိုရဲ့သူရဲ့တီတီရဲ့အတွဲဆိုတော့အဲ့မှာမပြောလို့ကမပြောကြတာပဲရှိတယ်ချောင်းကြီးရကိုမှတိရတာအဲ့တင်းရန်ပြီးနေတယ်ကွာဒါပေမဲ့တကယ်ကြီးတော့ပဲပေါ့နော်ဒါပေမဲ့တိတ်ချောင်းကြီးရလည်းမလိုပါဘူး तू ကလည်းသမီးကလည်းတူတူဝက်လည်းမနေဘူးအဲ့ရင်ကူးမမိပါပဲထားနေရောဒီလုံးကလည်းအဲ့ဒီပဲရအောင်အေးဘောငယ်သေးတာဗောဒီတဲ့ဒါမဲ့မိသမီးကသူပြောတတ်ပါလားအဲစိတ်ဆုံးတာကကျတော့ဦးနဲ့နဲ့ဆုံးတာအဲ့စင်ကိုင်းကဝေးဆောင်မပါဘူး။တခြားမိသမီးမပါဘူး။မပါဘူး။မင်းသားတွေကခွဲရိုက်တာပေါ့နော်။တခြားတခြား location ဝေမိုးကအောင်မမဲ့ဝေမိုးကအောင်မဟဲဟိုကလောဟာလားဟိုကဟိုအငယ်လေးကမေးပြုတ်လားမသိဘူး။ဟုတ်တယ် location ကဖန်အားမှာဖန်စီသူ။ဦးငယ်တို့ကဝေးဆောင်။တီတီနဲ့ဦးငယ်နဲ့ချိန်စီအဲ့လိုခွဲရိုက်တာလေ။အဲ့တိတာပေါ့။အစကိုတိနေတာပေါ့နော်။ဒီကိနေနေဝါဒီကရရလားသမီးနဲ့ဦးငယ်နဲ့ဘာတပခါစုံမှုလဲဒီကားရဲ့မှာစုံတာဒီကားရဲ့မှာစုံတာအဲ့ဒီအဲ့တော့ဦးငယ်တို့နဲ့ပတ်သက်ပြီးသမီးဘာလေးဘလို့ဖြစ်လဲဘလို့ဖြစ်လဲဆိုရရပြောစရာကောင်းပါတယ်အတိတ်ကအဲ့လိုစခွေလေးရိုက်ပြီးတော့အဲ့လိုကိုကြီးရဲ့ခန်းလေးချောင်းကြီးရဲ့ခန်းလေးရရဆိုတော့ဘဘဘာဖြစ်တယ်တခါမှမစုံဘူးဘူးဝင်မဲ့လေအဲ့လိုဂျင်းနီးပေါင်းလို့ခံစားရှိတယ်လားမရှိပါဘူးမရှိဘူးဘာလို့လဲဆိုတော့လိုက်ချောင်းကြည့်နေတာဟုတ်လေအဲ့လိုရှိုးနေတာတော့သိရပါဘောတိလာနည်းနည်းတောင်လေးကတော့နည်းမြင်တယ်ဘာမှမဟုတ်လို့သူလက်ချက်နေရာနေမှာပါဗော practice ဆုံးနေရာနေမှာဗောဆိုတော့တကယ်ကလည်းစိတ်မှာချောင်းကြည့်ရတဲ့ခန်းဆိုတော့သူချောင်းကြည့်နေရယ်ဗောအဲ practice မနေ့ကလည်းလက်ချက်နေသွားဟုတ်အဲ့မကြွေတတ်နိုင်ဘူးဗောဆိုတော့ကိုယ့်မျက်စိမြင်ကွင်းကြီးမှာထိုင်နေတာလေတပည့်ကမပါဘူးဆိုလို့လေဆွေကြီးကသွားခန်းထဲသွားဝင်နေတာမဟုတ်ဘူးခန်းထဲဝင်နေတာမဟုတ်သူ့ဟိုတယ်မှာခန်းပေးထားတယ်လေသူကမနေဘူးမနေဘူးအဲ့ဒီရေကူးကပေးမှာပဲဒီကတော့ချောင်းကြည့်ရမယ်ကိုယ့်မျက်စိရှိရအောင်အဲ့လို
ကိုမြင်ခွင်းနဲ့ရောက်လာတာတက်တက်ကြီးချောင်းစီရတာမလို့ဖြစ်သွားတယ်အဲ तू อ่ะ तू မပိုင်ပဲဥက္ကတော့လည်းရေကွေးမှာပြင်မှာဒီနေနဲ့ကိုနေကရိုက်နေ तू อ่ะငုတ်တို့ကြီးထိုင်နေတော့အာဒီလိုရိုက်နေဒီလိုမှာတလွယ်ကုတ်လေးလေဒီလိုရိုက်ပြီးမျိုးလုံးအဲ့ပဲရောက်ဝဲရောက်ပါဘူးဥက္ကအဲ့လိုမျိုးဟာတာလောက်อ่ะစပေါ်မှာပြောရတာပဲကြည်ပါလားလုံးဝသူ့ရဲ့ဟာတာလေးတွေအရင် effortless ဖြစ်တယ်ကွာဟုတ်လားငါလည်းလုံးဝမထင်တာလို့ပြောလိုက်မယ်လို့ရွှေကြီးလာဆိုတော့ဟုတ်တယ်လေโอเคဟုတ်လားပြီးတော့ဘာဒါလဲဒီမှာဒါပြိတ္တကို invite လုပ်လိုက်တာပဲလေဟုတ်တယ်မလားဥက္ကတော့အဲ့လောက်ဖြစ်တယ်ဆိုရင်ပြိတ္တဘယ်လောက်ဖြစ်မလဲလာကြည့်လိုက်ကျုံပါဟုတ်တယ်မလားတက်လက်လက်လက်ဖြစ်သွားမှာဒါပဲမတော့တော့ပါဘူးဘာလို့ဘာလို့ငွေဆောင်ပါအဲ့တည့်ထဲနဲ့မပြီးဘူးလေရွှေကြီးနေကမပြီးတည့်ထဲနဲ့မှမပြီးမှမပြီးကြာကြီးပဲငွေဆောင်ဟုတ်တဘတ်လောက်ရရတယ်ဟုတ်တယ်အဲ့တော့ကြာတော့လည်းရိုးသွားတာပေါ့နော်စသည်ရင်းတာမကြည့်ရတော့ဘူးရွှေလည်းသူ့နဲ့လည်းမစုံတော့ဘူးဘယ်လိုမျိုးမေးကြည့်ပါတော့ချောင်းကိုချမ်းဆောင်မရလိုက်တော့အောင်နောက်ပိုင်းမှာအဲ့6နှစ်လုံးတော့တဖားမဆုံးရွှေစည်းနဲ့ပြီးသွားအောင်အခုဒီမှာပြန်ဆုံးတာပြီးသွားဟမ်ဒါဖြစ်သွားတာပေါ့အခုဒါဒီမှာပြန်ဆုံးတာပေါ့နော်ဒီမှာပြန်ဆုံးတယ်ဟဲ့ဒါမှမဟုတ်ချားထဲမှာတဖားဆုံးသေးတယ်နော်ချားမှာဆုံးသေးတယ်ဟုတ်ပါလားမသိဘူး3မှာပါမသိဘူးဟုတ်ဘူးလေဆွေထုတ်တင်ပါလေဆွေထုတ်တင်ပါဘာလဲမသိဘူး program တစ်ခုရိုက်တော့လေပါတယ်လေတမီးနဲ့အားလဲအဲ့ program ပဲအောင်တော့ကတိတ်မကောင်းပုံအစီအောင်တော့တိတ်မကောင်းအဲ့တော့ဟုတ်လေအခုကျတော့ဒီမှာဓာတ်တွေနဲ့ကျတော့တတိသားပြီးတိတ်ကြည့်လို့မရဘူးလေအဖက်တေးအားဓာတ်ရဘော်ဒီတိတ်ဆိုးမကောင်းတော့ဘူးလေဒါကိုဒါကိုတပီးလို့ဖြစ်နေပြီလေဒါကိုတပီးလို့ဖြစ်နေပြီလို့ဟိုမှာလည်းငွေဆောင်မှာလည်းပြီးတော့အသက်ကလေးနဲ့လည်းပူကြီးလာတယ်ငွေဆောင်မှာလည်းတဝါကြီးပြီးသွားပြီလေဟုတ်ပါလေအဲ့တော့ဒီလူကြီးလူကောင်းများထဲမှာအဲ့ဒီလူကြီးတွေနော်လူကြီးလူကောင်းတွေပေါ့နော်တကယ်ကောင်းမကောင်းသိချင်တော့တမလာယုံ20လဲနေကြတယ်လာကြည့်လိုက်ပါလို့နော်ဖိတ်ခေါ်ပါတယ်အကြည့်ကြပါကျေးဇူးပါ